ဒီနေ့ဘန်ကောက်ပို့စ်အပါအဝင်ပေါ့မီဒီယာတော်မြန်မာမှာသတင်းတက်လာတဲ့ထိုင်းဝန်ကြီးချုပ်ကမြန်မာဆေးဥစုအာနာသိန်းနဲ့ဆေးဥစုကအင်အားချင်းနဲ့လာဖြစ်တဲ့ကြောင့်တွေ့ဆုံဆွေးနွေးသင့်ဖို့အကောင်းဆုံးအချိန်ဖြစ်တယ်ဆိုတော့စကားလမ်းကြောင်းဟလာတာဖြစ်တယ်။ထိုင်းဝန်ကြီးချုပ်တို့ဘာလို့ဆိုတာကမင်းအွန်လိုင်းရဲ့တော်တော်လေးကိုနီးစပ်တဲ့အနေထားသူတို့ကိုယ်တိုင်လည်းဆေးအာနာသိန်းထားပြီးတော့ဆေးအာနာသိန်းကနေပြန်လည်းမဆွတ်လို့ရဖို့ဒီကောင်းဆုံးနဲ့ကြိုးစားနေတဲ့ဒီအနေထားဆိုတော့လက်ရှိထိုင်းအစိုးရဝန်ကြီးချုပ်ကိုယ်တိုင်ဒီလိုပြောလဲဆိုတာမင်းအွန်လိုင်းဘက်ကအခြေအနေအပန်းကိုတိလို့ဒီတာဟလာတာသူ့ကိုရှင်းပြတယ်ဟောသူကနားလေတယ်တဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုအဲ့တော့မင်းတို့ဘာလို့ဆက်ပြီးမိုင်မဲကြမှာလဲမင်းတို့ပြည်သူလူထုကလည်းမထောက်ခံဘူးဟုတ်တယ်မင်းတို့လက်ရှိပုံကျင်မှာလဲတွန်လိုင်းတပ်ဖွဲ့တွေကဝိုင်းရံပိတ်ဆို့ထားတယ်အချိန်မီမင်းတို့ချင်းမုန်းချင်းခံရမှာဖြစ်တယ်မင်းတို့ဘာကြောင့်ဆက်ပြီးတောက်ခံမှာလဲဆိုတော့သူတို့အနေနဲ့ရွေးချယ်ကြမရှိဘူးပေါ့ချက်မိတ်ပေးလာတဲ့အချိန်မှာဆက်သွားရမယ်အတီခံသွားရမယ်ဆိုတဲ့သဘောပဲပြောတယ်ဗျ20နှစ်တော်တယ်မှာဆေးအနာရှင်ကြီးတွေရဲ့သားသမီးတွေခရိုနီကြီးတွေဟာဒေါ်လာဘီလီယံနဲ့ချီကျော်ဝချမ်းသာသွားခဲ့ကြပြီသူတို့ကိုနင်းသူတို့ကိုဒီနေထားဒီယာတူဒီစည်းစိမ်တွေရဖို့ထောက်ပံ့ပံ့ပိုးပေးနေတဲ့အောက်ကစစ်သည်ဆိုတဲ့လူတွေကတော့ဒီဘဝဒီမြအခုတော့โอเคအားလုံးပဲမင်္ဂလာပါ Happy Music ရဲ့ YouTube Channel Page ကနေပြန်လည်းပြန်မကျဆွဲပါရယ်ကျွန်တော် Subscribe ပါအားလုံးလည်းရှိတဲ့နေရာတိတိမှာနေကောင်းချမ်းပါမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆုလက်ဆုတောင်းပေးပါရယ်ဒီနေ့ကျွန်တော်နဲ့အတူတူဘူကြီးညမျိုးစဉ်ပြောတဲ့တင်ကောင်းများနဲ့တင်ထူးများကိုနားထောင်ကြားရအောင်နော်ဒေါ်လာမနက်ဒေါ်လာညနေကင်းပါဗျဒီနေ့ဧပြီလ9ရက်နေ့2024ပဲခီရီသားများပြီးတော့လုပ်ဒီရှုပ်နေတဲ့ကြောင့် YouTube ကနေပြီးတော့ကျွန်တော်မိတ်ဆွေတွေကိုတည်းထုတ်လင်းမှုစီစဉ်နေတော်တော်ကြာကြာမလုပ်ဖြစ်ခဲ့တာခုနှစ်ပါလို့တောင်းပန်ပါစေအသင်ဆင်ပြေမယ်လို့ထင်ပါတယ်ဆင်ပြေပါတယ်ဒီရပိုင်းမှာပြည်သူ့ကြိုးပြုလုပ်ငန်းတွေလည်းဇက်တိုက်ဆောင်ရွက်ဖြစ်နေပါတယ်ကျွန်တော်ရဲ့ဆောင်ရွက်လက်စားရှိတဲ့ပြောင်းရေးစီမံတာဝန်တွေလည်းကျွန်တော်ထမ်းဆောင်နေပါတယ်မနေ့ကဆိုရင်မနေ့ကညနေ4နာရီရဆိုရင်ဒီဖားဆောင်မြို့ပေါ့တနင်္လာနေ့ကမ်းပေးမှာရှိတယ်ဖားဆောင်မြို့မှာရှိတယ်ခလာရ135တရင်ရဲ့ရှိမှာပဲဒါ4ရလောက်အကွာမှာလူညွေးဆော့ရှော့တင်နေပေါ့ခလာရတာကပြောင်းမှုဘုံမှုဆိုင်ကိုဆိုင်တပ်ဖွဲ့တွေရဲ့ကိုကြီးဆော့ရှော့မှုစီစဉ်ပေးမှုနဲ့အတူကျွန်တော်သွားပြီးတော့ဒီစီယုံစကားပြောခဲ့ပါတယ်ဆိုတော့ထုံးတဲ့တိုင်းမှာပဲလင်းတော့လာမကျဲဘူးပေါ့နော်ဘာလို့လင်းကျဲလို့မရအောင်လဲဒီဘက်ကတော်လိုက်တက်ခွဲတပေါင်းစုကဂျုံနေဒီစနိုက်ပါတွေ Wi-Fi တွေအကုန်လုံးပတ်လည်ကိုထောက်ထားတဲ့အတွက်ကြောင့်လင်းတော့လာမကျဲဘူးပေါ့သို့တော့အဲဒီ35တက်ဝင်းနေရနေပြီးတော့ကျွန်တော်ကိုလက်နက်ကြီးတွေလက်နက်ငယ်တွေနဲ့ပြန်ပစ်တာကိုတုံ့ပြန်ရပါတယ်ဆိုတော့စေမကောင်းစရာဖြစ်တာကကျွန်တော်အနေနဲ့မှတ်တမ်းရိုက်ကူးဖို့လူဘယ်သူမှခေါ်မသွားနိုင်ရဘူးပေါ့နော်လုံချုံကြီးကmining queen တွေကိုလည်းကျွန်တော်တို့ဖြတ်ဝင်ရတယ်တဝင်းနဲ့အနည်းဆုံးညီဝင်ရတာဆိုတော့ကျွန်တော်စုဖွဲ့ရလူတယောက်မှပါမသွားတော့ကျွန်တော်မှတ်တမ်းမရခဲ့လောက်ပြ sorry ပေါ့နော်ဒါပေမဲ့နိုင်ငံခြားသတင်းဌာနကတချို့တော့ပါလာတယ်ပေါ့သူတို့ကတော့ risk ယူနိုင်တယ်ဝင်ရောက်ဝင်ရိုက်တော့သူတို့အခြေအနေမကြခင်တော့ထိုးမြင်ပါလိမ့်မယ်ကျွန်တော်တို့အခြေအနေတော့ဘာမှတော်တော်စီတင်မပြနိုင်တော့ခွက်လပါကျွန်တော်အကောင်းဆုံးပြောဆိုခဲ့ပါတယ်အကောင်းဆုံးနင်းနင်းထူးထူးမြေတားစကားနဲ့ရှင်ပြီးတော့စီယုံစကားပြောခဲ့ပါတယ်ဆိုတော့ပြောချင်တာကအဲ့ဒီတက်ထဲမှာကမောချီအနီစုခွာပါတဲ့တက်ပန်တင်းဆိုတဲ့ဒီမဲဆက်နေမှာရှိတဲ့ပန်တင်းတက်အနီစုခွာတဲ့တက်အဲကျန်တဲ့တက်ပေါင်းတန်းရင်ပေါင်း9ရင်းပေါ့တဖြည်းဖြည်းသူတို့စုခွာစုခွာဒီနေရာမှာသွားစုကြတော့သူခန်းစစ်မစင်နိုင်တော့ဒေါ်လိုင်းတက်ဖွဲ့တွေကပတ်လေပိုက်ဝိုင်းပြီးတော့အခြေမုံတိုက်ခိုက်လာတော့အင်အားလည်းချိနေလာတယ်သူတို့ရှိရနေရောထွက်ပြေးလာတယ်အရန်များလာတော့အဲကျွန်တော်လည်းချိတ်ဆက်ပြီးတော့ထွက်ပြေးလာတယ်ဘိုးပဲမနေဘူးပေါ့ခင်ဗျာကင်းနေပြီနေတယ်ပါဆိုတော့အင်အားတွေကချိနေလာတယ်ဒေါ်လိုင်းတက်တွေကလည်းပိုက်လေပိတ်စုဝိုင်းပတ်လာတော့အာသူတို့တက်တွေစုစုစုလာပြီးအခုဖားဆောင်နဲ့ဘောလခဲလောက်မှာပဲကျန်တော့တယ်အဖားဆောင်တရင်မှာဆိုရင်သူကတရင်9ရင်ပေါင်းမှာကျန်ကျန်မာမာဟိုကျန်မာတော့ဘောအထက်တန်ရမရသေးဘဲနဲ့ပြန်လေခုခံတိုက်ခိုက်နိုင်နိုင်စွမ်းရှိတဲ့လူ80လောက်ရှိတော့တယ်တိုင်းမှုနိုင်ဝင်းဆိုတဲ့ကောင်သူဆောင်ပြီးတော့ဗောနော်သူ့ဘုံမူနိုင်ဝင်းဆိုတဲ့ကောင်သူဆောင်ပြီးတော့အဲ့တို့နေတော့ကျွန်တော်တော့ပြောပါတယ်နိုင်ဝင်းဘလူးဝင်းနိုင်ဝင်းဘင်းဒီရှာတော့ကပြောင်းမှုနောက်ပြောင်းမှုကိုလည်းဟိုဒီလိုပဲလာတူစီယုံနေကျူစုရဲဒါပေမဲ့တဝင်းချင်းချင်းမှာပဲ 2IC ကအဲကိုစီယုံနာကိုလက်ခံပေမဲ့ပြောင်းမှုကလက်မခံတော့နောက်ဆုံးတော့ပြောင်းမှုပါဝင်အင်အား40လောက်ပြီးသွားတယ်ကျန်တဲ့လူတွေတို့ကေဆယ်နိုင်လိုက်တယ်မင်းတို့ကိုလည်းကေဆယ်ခြင်းနဲ့ဘာလို့ဆိုတော့မင်းတို့ရှိမှာအခု80လောက်ပဲခုခံပြစ်နိုင်တယ်တရင်ငိုင်းရင်ပေါ့မှာရောက်တရားကြော်အထိကတရားရပြီးတော့စေကူတာကိုလည်းဘလို့မှမတက်နိုင်စေကူပြစ်ကိုလည်းမလားလူကောင်းငယ်ကနေတော့ချပြီးတဲ့အဲဒီဆေးဝါးနဲ့လက်နက်လောက်နဲ့ပဲပြီးတော့အကူပြီးတော့မိုက်အနေနဲ့စတာဒီကျွန်တော်ပြောခဲ့တယ်ပေါ့နော်ပြောခဲ့တယ်အဲ့တော့ဟိုအဲ့ဒါနေကျွန်တော်ဆက်ထွက်တယ်ပေါ့ခီ
ဒီဖားဆောင်တို့ဘောခဲတို့မောချီတို့စတဲ့ခီးလန်းတွေကတော်တော်လေးခက်ခဲကြမ်းတမ်းနေဗျ။တာမန်ကားလန်းတွေကိုဒီဖက်စစ်ကြမ်းဖက်လက်ပါစီတချို့ကထိန်းချုပ်ထားပြီးတော့ကားလန်းသုံးလို့မရတော့တော်လန်းတွေသွားရတယ်ပေါ့။တော်လန်းကျွန်တော်သွားရင်လည်းတော်တကယ်လူမျိုးသူမျိုးတောင်ကြီးတနေရာမှာကားတစ်ခါထပ်ပြတ်သွားတယ်။ကားလည်းအကောင်းဆုံးပြင်ထင်ထားပါတယ်။ဒါပေမဲ့ပြွင့်နေပြကျွန်တော်တို့ workshop လည်းမရှိပါဘူး။မရှိရှိတဲ့ကြားထဲရုန်းကန်နေရတယ်ဆိုတော့ကားကပြတ်သွားတယ်။ရှော့ပါကျူကဘေးကြီးကလုံးဝကတ်သွားတာ။ကျွန်တော်တို့သွားပြီပေါ့။ဒါပေမဲ့ကန်ကောင်းသွားပြီဗျာ။ကျွန်တော်လည်းမလန်းမကန်းမှာအစင်းသေးရောက်နေတယ်လို့တော့ထင်ရတယ်။ workshop ဆရာအုပ်စုသူဖြစ်နေပြီတော့ကျွန်တော်ကားကိုလူသူမရှိတဲ့လူနီးခေါင်ပြင်တောင်ကြီးတနေရာမှာသူတို့လာပြင်ပေးသွားတယ်ပေါ့နော်။ဆိုတော့ဒီနေ့တွေ့ကြုံရတဲ့တွေ့ကြုံတွေကအများကြီးအန်ချီဗနန်လည်းဖြစ်တယ်။ဝမ်းမြောက်ဂူဇာလည်းဖြစ်တယ်။ပြီးတော့လည်းကောင်းတဲ့တွေလည်းကြားလာနိုင်မှရှိတယ်လို့ဆိုချင်ပါတယ်။အဲ့တော့ပြောချင်တဲ့ဒီနေ့နှစ်ချုပ်စကားကတော့ဒီနေ့ဘန်ကောက်ပို့စ်အပါအဝင်ပေါ့မီဒီယာတော်တော်များများမှာသတင်းတက်လာတဲ့ထိုင်းဝန်ကြီးချုပ်ကမြန်မာဆေးဥစုအာဏာသိမ်းတဲ့ဆေးဥစုကအင်အားချိနေလာဖြစ်တဲ့ကြောင့်တွေ့ဆုံဆွေးနွေးတဲ့ပို့အကောင်းဆုံးအခြေဖြစ်တယ်ဆိုတဲ့စကားလမ်းကြောင်းဟလာတာဖြစ်တယ်။ထိုင်းဝန်ကြီးချုပ်တို့ဘာလို့ဆိုတာကမင်းအွန်လိုင်းနဲ့တော်တော်လေးကိုနှိစက်တဲ့အနေထားသူတို့ကိုယ်တိုင်လည်းဆေးအာဏာသိမ်းထားပြီးတော့ဆေးအာဏာသိမ်းဖို့ညီပြန်လည်းမဆွတ်လို့ရဘူးဒီကောင်းဆုံးနဲ့ကြိုးစားနေတဲ့ဒီအနေထားဆိုတော့လက်ရှိထိုင်းအစိုးရဝန်ကြီးချုပ်ကိုယ်တိုင်ဒီလိုပြောလဲဆိုတာမင်းအွန်လိုင်းဘက်ကအခြေအနေအပံကိုသိလို့ဒေတာဟလာတာပြည်သူခုခံတော်လှန်တဲ့စစ်ဘက်ကအောင်မြင်လာတာကိုသိလာလို့ဒီလေးတန်းဟလာတာဖြစ်တယ်။အဲ့တော့အိန္ဒိယနိုင်ငံတွေစောကြီးတုန်းကမြန်မာပြည်သူလူထုဘလောက်ပဲသေကြည်ဘလောက်ပဲဆေးပေးဆောင်ဘလောက်ပဲအတိတ်ဒုက္ခရောက်ရောက်မြန်လက်ကနေနိုင်ရက်ခဲ့တဲ့အိန္ဒိယနိုင်ငံတွေအခုဆိုရင်ပြည်သူခုခံတော်လှန်စစ်ရဲ့တစတစအောင်မြင်မှုအသေးပွင့်တွေကြီးမားလာတာသူတို့ထင်ကြီးခဲ့တဲ့နှစ်80ကျော်ကြာတည်ဆောက်လာခဲ့တဲ့ institution ကြီးမကြခင်ပျက်စီးတော့မယ်ဆိုတာကိုသူတို့ထောက်ထားရင်းတည်နေရတခြားသိရှိလာဖြစ်တဲ့ကြောင့်ကျွန်တော်တို့လူဒေါ်လာရေးဖက်စစ်အကြမ်းဖက်အာဏာရှင်ဝါဒအပြည့်တိုင်ချိန်မိုးတုတ်တင်ရေးလုပ်ငန်းစဉ်တွေဟာအောင်မြင်မှုအရွေကိုအများကြီးရောက်ရှိလာပြီလို့ကျွန်တော်ဘလောက်ပဲပြောလို့ရပါလိမ့်မယ်။ဒါကျွန်တော်တို့ရဲ့အပြင်ဆိုတာဆွေအဖွဲ့တွေမဟုတ်ကာကွယ်ရေးဘောင်းဆောင်မိုင်းမဟုတ်တဲ့ပြင်ပမြေပြင်ပလှူရှားနေတဲ့တာမန်ဒီရာစစ်သားဟောင်းတယောက်နေနဲ့ပြင်နဲ့တင်ပြချက်ဖြစ်ပါတယ်။ကျွန်တော်ကျေးဇူးတင်ပါတယ်မတွေ့လာကြာနေတာလည်းခွလပါအလုပ်တွေစတိုက်လုပ်နေတယ်ဒီအပိုင်းမှာပဲကျွန်တော်စာရင်းတွေဘူနေမျိုးစင်အနည်းဆုံး800နေ200ဒီကျွန်တော်လူဖို့ပြင်ဆင်ထားပြီးသားရှိပါတယ်တိုးတော်ဒီမှာကားတွေအရန်ပြတ်တော့ဒီလမ်းတွေအရန်ဆိုးတော့ကျွန်တော်တို့မှာစိတ်ချတိုင်းမသွားနိုင်ဘူးပေါ့နော်ရှိတဲ့ကားတွေနဲ့ဖြစ်တဲ့လူတွေလုပ်နေကြတယ်ဈေးကမ်းမရှိဆေးရုံမရှိဝက်ရှော့မရှိမီးမရှိဘာမှမရှိတဲ့နေရာကနေပြီးတော့ရှိတာလေးနဲ့ပြောင်းလုပ်နေရမှာမလို့ကျွန်တော်တို့လည်းဟိုတချို့တရားလေးနောက်နေတာလေးခုနနားလေးပြပါအကူညီပံ့ပိုးပေးနေတဲ့မိတ်ဆွေရှိနေသေးသမျှကျွန်တော်လုပ်ပေးနေပါမယ်အကူညီပံ့ပိုးပေးတဲ့မိတ်ဆွေနေပါသွားတယ်မရှိတော့ဘူးဆိုရင်တော့ကျွန်တော် AC နားယူရမှာပေါ့အားလုံးကျေးဇူးတင်ပါတယ်ဗျတော်လာညာချမ်းမှာအောင်မြင်ခြင်းဖြစ်ပါနဲ့အေးမက်လက်လက်မေတ္တာကြပါစေကျွန်တော်တို့ခုရောက်နေရှိနေတာကခရီးပြည်နယ်လို့အရင်ကခေါ်ခဲ့တဲ့ကရနီပြည်နယ်မော်ချီတပ်ထူတွင်နေရာဖြစ်ပါတယ်။လုံခဲ့တဲ့လထီကဒီနေရာဒီပတ်ဝန်းကျင်ထီကိုဖက်စစ်ကြဖက်စစ်တပ်တွေရဲ့အစိုးရမှုရှိခဲ့ပါတယ်။အပေါ်ရွာမှာတရင်မှုထိုင်နေအောက်မှာလူတိုင်မှုတာဝန်ထမ်းဆောင်တဲ့အရာရှိထိုင်ပြီးတော့ကြမ်းဖက်စစ်တပ်တွေဒီမှာစခန်းချပြီးစစ်ဆေးတာတွေဒေသကာကွယ်ရေးတပ်ဖွဲ့တွေကိုကာကွယ်ရေးတပ်ဖွဲ့တွေကိုချင်းချောက်တာတွေနဲ့ပြည်သူလူထုကိုနေဆက်ကလူပြူလာတွေလို့ရှိခဲ့ပါတယ်ဆိုတော့အခုတော့သူတို့အကုန်လုံးကဒီတာစခန်းနေပြီးတော့ဆုတ်ခွာပြီးတော့ဖားဆောင်မြို့မှာသွားပြီးပူပေါင်းနေကြပါတယ်ကျွန်တော်မနေ့တုန်းကဧပြီလ10ရက်နေ့ညနေ4နာရီခန့်မှာဖားဆောင်မြို့မှာရှိတဲ့ခမရချင်းမြအခြေလင်းတန်းရင်တစ်ခုမှာပေါင်းနေတဲ့တန်းရင်ငိုင်းရင်ပေါင်းနေတဲ့လက်ကျန်အင်အား80ကျော်ခန့်ကိုသွားရောက်ပြီးစီရင်စကားပြောခဲ့ပါတယ်လက်ကျန်အင်အား80ကျော်ရှိတယ်ခြေကတန်းအရထားတဲ့သူတွေ100ကျော်ရှိပြီးတော့တောက်ခံနေကြတယ်ပေါ့ဗျာဆိုတော့ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကလာတာအပါအဝင် KNDF PDF တော်လိုင်းတက်ဖွဲ့ပေါင်းစုတဲ့မဟာမိတ်တပ်ပေါင်းစုကြီးကအဲ့ဒီဖားဆောင်မျိုးပပလဲဝိုင်းပတ်ပိတ်ဆို့ထားပြီးသူတို့လက်နက်ချဖို့ပြောနေကြပြီမယ်သူတို့လက်နက်မချဘဲခေါင်းမှတင်းခံနေကြတာဖြစ်ပါတယ်ကျွန်တော်တော့ရောက်စီးယုံခဲ့ပါတယ်အဲ့ဒီဖားဆောင်မျိုးမှာရှိတဲ့ပေါင်းစပ်ပြီးနေနေတယ်ဆိုတော့တရင်ငိုင်းင်းထဲမှာဟောဒီစခန်းမှာပြီးခဲ့တဲ့လအထိနေသွားဘူးတဲ့ရာရှိတွေစစ်တီတွေလည်းပါပါတယ်အဲ့ရရှိစစ်တီတွေကတချို့တော့လည်းတည်ဆုံသွားခဲ့ကြပြီဖြစ်ပါတယ်ကျွန်တော်တို့တော်လိုက်တဲ့ဖွဲ့ကချိန်မုန်းနေတော့ကြပါကျွန်တော်ပြောချင်တာကဒီ2024ခုနှစ်တလာပိုင်းမှာဒီစခန်းဟောဒီဗမာချင်းရဲ့ဘေးကနေဝင်သွားတဲ့ထဲမှာသူရဲ့ဒုတိယမှုတာဝန်ယူထားတဲ့အရာရှိရှိပါတယ်2024ခုနှစ် January လအတွင်းမှာကျွန်တော်ပြောခဲ့ပြီးတော့မှတ်မိပါလိမ့်မယ်ရရှိတရားအရာရှိရှိတဲ့တာဝန်စခန်းတွေဝင်သွားပြီးကျွန်တော်ဆွေးနွေးခဲ့တယ်ဆိုတာဟောဒီစခန်းဟောဒီနေရာမှာဖြစ်ပါတယ်ရှည်ရန်ခမရ930ပေါ့ထိုင်သွားခဲ့တဲ့စခန်းပေါ့အဲဒီနေရာမှာအဲ 2NC ခေါ်တဲ့
ဒုတိုင်မူဇပွဲရှိပါတယ်ဒါသူ့ရဲ့ရုံခန်းလေးပေါ့ရုံခန်းလေးပေါ့အခုဒီနေရာဒီဇပွဲမှာကျွန်တော်ဝင်ရောက်လာပြီးတော့ဒီစခန်းကိုပတ်ကြည့်ပြီးအဲသူနဲ့စကားနိုင်ပွဲလောက်ကျွန်တော်ထိုင်ပြောခဲ့တဲ့နေရာလေးဖြစ်ပါတယ်ထိုင်ပြောခဲ့တော့သူကတော့လက်တွေ့ဖြစ်ပေါ်နေတဲ့အခြေအနေတွေကို internet connection ရန်ဖန်ရန်ကာတစ်ခါတလေရတယ်ဘာလို့ဆိုတော့ကျွန်တော်ဟိုအထက်နားလေးမှာ internet ဆန်ရှိတော့ဟို wife ဟို starlink ဝန်ဆောင်မှုရှိတော့သူသွားသုံးတယ်ပေါ့နော်သူကတော့သိတယ်လက်ရှိဖြစ်ပေါ်နေနောက်ဆုံးအခြေအနေတချို့ကို Facebook တို့ဘာလို့တော့မသုံးဘူးပေါ့ Telegram channel ကနေဒီစင်သူသိတယ်လို့ပြောတယ်ဒါပေမဲ့သူရဲဘော်တွေအားလုံးနှီးပါးကတော့မသိဘူးဘာတွေဖြစ်နေလဲဆိုတာဟိုမသိဘူးဩသူကတော့သိတယ်တဲ့ကျွန်တော်ကရောက်လာတဲ့အကြောင်းအရာကိုပြောပြတယ်အဲ့ဒီအရာရှိက DSC 46လောက်ကဖြစ်ပါလိမ့်မယ်46ကဖြစ်ပါလိမ့်မယ်ကျွန်တော်လည်းအများကြီး junior ကြတယ်အဲ့သူ့ကိုရှင်းပြတယ်ဟောသူကနားလေတယ်တဲ့လက်ရှိဖြစ်ပေါ်နေအခြေအနေကိုအဲ့တော့မင်းတို့ဘာလို့ဆက်ပြီးမိုင်းမဲကြမှာလဲမင်းတို့ပြည်သူလူထုကလည်းမထောက်ခံဘူးဟုတ်တယ်မင်းတို့လက်ရှိပုံကျင်မှာလဲတော်လိုင်းတပ်ဖွဲ့တွေကဝိုင်းရံပိတ်ဆို့ထားတယ်အချိန်မီမင်းတို့ချေမှုန်းညင်းခံရမှာဖြစ်တယ်မင်းတို့ဘာကြောင့်ဆက်ပြီးတောက်ခံမှာလဲဆိုတော့သူတို့အနေနဲ့ရွေးချယ်စရာမရှိဘူးပေါ့အထက်မိတ်ပေးလာတဲ့အတိုင်းပဲဆက်သွားရမယ်အတီခံသွားရမယ်ဆိုတဲ့သဘောပဲပြောတယ်ဗျပြည်သူပေါ်ဆောင်တည်ရမယ်တစ္ဆာတွေဆိုတဲ့အကြောင်းစစ်သားကောင်းတယောက်ရဲ့ဂုဏ်သိက္ခာဆိုတာတွေနဲ့အကြောင်းလို့ပတ်သက်လို့ကျွန်တော်ဆွေးနွေးတဲ့ခါမှာသူ့မျက်လုံးမှာကိုမယုံကြည်တဲ့ဟန်သူ့ကိုသူနောင်နာရနေတဲ့ပုံတော့အရေးမွတ်တော့တွေ့ရပြီမြေခေါင်းမမာနဲ့သူဆက်လက်ညင်းဆန်တင်းခံနေတာကျွန်တော်တွေ့ရတယ်။တွေ့ရပြီးတော့သူတိုင်မှုဆိုသူကလည်းသူတို့ဆက်သွယ်ဆက်တဲ့အကြောင်းကြားပါလိမ့်မယ်။ကျွန်တော်လာပါတယ်ဆိုတဲ့အကြောင်းကိုဘာလို့တက်တပြက်ကျွန်တော်ဝင်လာတာ ਉਹ ညနေမှောင်မှောင်မမေးကြီးဆိုတော့အထက်ရောက်မှကျွန်တော်ကိုကျွန်တော်မနဲ့သူတိတာဖြစ်မှာပေါ့နော်။ဆိုတော့ဒီမှာပပလေကမော်ချီမြို့ဆိုတာရှေ့ရဂိတ်အကုန်လုံးကသွာလာနေကြတယ်။သွာလာနေကြရတယ်။ဆိုတော့အခုတော့ကျွန်တော်အတူလာပြီးတော့ရက်20အချိန်ပြီးခဲ့တယ်။ရက်20ပေါ့။ရက်20အချိန်တော့တင်းမှာမင်းတို့တစခန်းနေပြီးတော့ပြည်သူ့ဘက်ကူပေါင်းကူပြောင်းကူပြောင်းမကူပေါင်းရင်ပြည်သူတော်လိုင်းတပ်ဖွဲ့တွေရဲ့ချင်းမုံညင်းကိုခန်းလိုက်မယ်လို့ကျွန်တော်သူ့ကိုဝန်နေပေးခဲ့ပါတယ်အဲ့တော့ကျွန်တော်ဝန်နေပေးခဲ့ပြီးတော့ရက်20ပြည်ကာနီးနှစ်ရက်လိုမှာသူတို့တိုင်ရင်တင်းလုံးကိုမော်ချီရနေပြီးတော့ဆွဲထုတ်ပြီးတော့ဖားဆောင်မြို့မှာတော့ရောက်ပူပေါင်းထားခိုင်းခဲ့ပါတယ်ဒါပေမဲ့ဒီစခန်းကိုဘယ်သူမှပေးမဝင်ပါဘူးအားလုံးမျိုးရှုထားပြီးတော့စွန့်ပစ်မိုင်းတွေလက်ကျန်မိုင်းတွေရှိနိုင်တဲ့ဆိုပြီးတော့ဒီကဒေသခံတွေဘယ်သူမှမတက်ကြပါဘူး။ဒါပေမဲ့ကျွန်တော်စွန့်ပြီးတော့သူတို့နေထိုင်ခဲ့တဲ့ professional army ကြီးဆိုတဲ့မြန်မာတပ်မတော်ကြီးရဲ့စစ်တီတွေရှေ့တန်းစခန်းမှာနေခဲ့ထိုင်ခဲ့ကြတဲ့လက်တလောကာလသူတို့ပုံရိပ်တွေကိုကျွန်တော်မှတ်တမ်းတင်ခြင်းဖြစ်ပါတယ်။ဒါသူတို့နေသွားခဲ့တယ်ဆိုတဲ့သူတို့ရဲ့ group ချင်းတွေဘန်ဂါတွေကျွန်တော်လွန်ခဲ့တဲ့22တနှစ်တုန်းကဟော်ဒီမော်ချီမြို့မှာလာပြီးတော့စခန်းထိုင်မှုပါတယ်လူညွေးတာဝန်နဲ့အဲ့တော့တရာရှိခမရ19အမှတ်4တခွဲမူတာဝန်နဲ့ဖြစ်ပါတယ်ဆိုတော့ဒီမှာလွန်ခဲ့တဲ့20နှစ်ကလည်းကျွန်တော်တို့နေခဲ့ရတဲ့ပုံစံကဒီတိုင်းပါပဲချူမချနာပါပဲဘာမှမပြောင်းလဲပါဘူးဂရုကျင်းနေနဲ့ပေးဆုပ်ကြွတွင်းထဲမှာနေရတယ်ကြွတည်လို့ပဲနေကြပါတယ်ဒီတိုင်းပဲအိမ်သားဆိုလဲစုတိစုပြတ်လူနေမှုဘဝအစဉ်တန်းအနှိမ့်ကျဆုံးအနေအထားနဲ့ကျွန်တော်တို့လွန်ခဲ့တဲ့20နှစ်ကလည်းဒီတိုင်းပဲအခုလည်းဒီတိုင်းပဲအဲ့ဒါမဲ့တော်တော်ကြီးကိုတိတာပြောင်းလဲသွားတာတော့ဆေအနာရှင်ကြီးရဲ့နေထိုင်မှုပုံစံဖြစ်ပါတယ်20နှစ်တော်တည်းမှာဆေအနာရှင်ကြီးတွေရဲ့သားသမီးတွေခရိုနီကြီးတွေဟာဒေါ်လာဘီလီယံနဲ့ချီကြွယ်ဝချမ်းသာသွားခဲ့ကြပြီသူတို့ကိုနင်းသူတို့ကိုဒီနေထားဒီယာတူးဒီစည်းစိမ်တွေရဖို့ထောက်ပံ့ပံ့ပိုးပေးနေတဲ့အောက်ကစစ်သည်ဆိုတဲ့လူတွေကတော့ဒီဘဝဒီမြအခုတော့နှစ်ပေါင်း90သူတို့ခြေကုပ်ယူဆုံးမထားခဲ့ဘူးတဲ့ဆိုတဲ့ဟောဒီမော်ချီလိုနေရာကနေစတင်စွန့်ခွာပြီးတော့ဖားဆောင်မှာခံကြုတ်လုထားတယ်တရင်ငိုင်းရင်ပေါ့မတိုက်ပွဲဝင်နေတဲ့အင်အားစစ်သည်80ပဲရှိတော့လေ။နောက်ဆုံးလက်ကြံလူတွေကပဲရသမြလက်နက်နဲ့ကောင်းကင်ကလာပို့တဲ့လေကြောင်းတွေလာချပြီးတဲ့ခရမ်းတွေအသုံးပြုပြီးတော့တောက်ခံနေကြတယ်။မိုင်းမဲစွာပြည်သူကိုရန်ပြုတ်ဆန့်ကျင်ဖို့ဆက်လက်ကြိုးစားနေကြတယ်။ဒီအချိန်မှာပဲတချို့သောစစ်သည်အရှိတရာတော့နှီးပေါင်းစုံနဲ့ဖက်စစ်ကြမ်းဖက်စစ်စခန်းတွေကနေစွန့်ခွာပြည်သူထံကိုတပွဲပွဲပူးပေါင်းလာနေကြတာရှိသလိုအခုဆိုရင်မြဝတီမြို့တင်ကန်းကြီးနော် viewer မှုအပါဝင်အင်အား600ကျော်လဲဘလို့မတောက်မခံနိုင်တော့တဲ့အစုံလည်းနဲ့ချလာခဲ့တာရပိုင်းတော်တင်မဲ့ရှိပါသေးတယ်။အဲ့တော့ကြည့်ကြည့်ပါဂရုကျင်းလေးတမှာချိတ်ထားတဲ့ drip ကျိုးလေးကိုပဲကြည့်ဒီဟာသူတို့ဖက်စစ်ချမ်းဖက်စစ်သားတွေရဲ့လက်ပါစီတွေရဲ့စီးကုခဲ့တဲ့စီးကရင်လေးလည်းဖြစ်ချင်းဖြစ်နေပါလိမ့်မယ်။လွန်ခဲ့တဲ့20နှစ်ကကျွန်တော်မြင်ခဲ့ဘူးတဲ့မြင်ကွင်းမျိုးတွေကိုပြန်တွေးမိပြီးစိတ်မကောင်းလည်းဖြစ်ရတယ်။ဒါပေမဲ့လည်းအခုတော့အဆိုးဆုံးအခြေအနေတွေကိုကျွန်တော်တို့ရင်ဆိုင်ကြော်လာပြီးဖြစ်တယ်မို့လို့အကောင်းဆုံးအနေထားတွေတိစောက်ဖို့အချိန်ရပြီလို့ကျွန်တော်သုံးသပ်ယူဆမိပါတယ်။ဆုံးလုံးမိုင်းนี่ရှိကောင်းရှိနိုင်ပါသေးတယ်အဲ့တော့ကျွန်တော်တို့စစ်သားသတိနဲ့မိုင်းမရှိနိုင်တော့ဘူးဆိုတော့ယူဆရတဲ့နေရာကိုပဲဖြီးချပြီးမ
ှတ်တမ်းတစ်ခုကိုတက်ကူးလာခဲ့ပါတယ်ကြည်သူကို2.80ဒုက္ခပေးခဲ့တဲ့ဖက်စစ်ဝါရလက်ကန်ပြုထားတဲ့အကျန်းဖက်အာဏာရှင်စနစ်မြမမကြီးကယခု2024ခုနှစ်နှစ်လဲအတွင်းမှာအပြီးတိုင်ကွယ်ပြောက်သွားလိမ့်မယ်လို့ပြည့်ပြည့်သားသားယုံကြည်လျက်ရှိပါတယ်